အားလုံးပဲမင်္ဂလာပါဘော်ဒါတွေမအိတ်ခင်နားထောင်ဖို့ဒီတိတ်ရင်ဖို့ဇလန့်ကောင်းလေးတွေယူဆောင်လာတဲ့ Before You Sleep ကကြိုဆိုပါတယ်ဘောလုံးရေဘောလုံးရွာသားများကလက်နေတမီကိုစီဖဲဘောလုံးကွယ်နဲ့အနီးတစ်ဝိုက်ခြုံဖို့များကိုနှံ့အောင်ရှာကြသည်ညင်နဲ့လေးလေးတောအုပ်ကြီးကပို၍မှောင်မဲတိတ်ဆိတ်လေးလေးပင်ညစ်နှစ်စိုးတန်ငါကလွဲ၍ဖိုးလုံး၏အတန်ကိုလုံးဝမကြရတော့ဒီညောင်ပင်ကြီးကတခုခုတော့တခုခုပဲဟုလူကြီးအချို့ကတိုးတိုးလေးရည်၍ညင်းမိုးလင်းဒီတိုင်းရှာဖွေတော်လေဖိုးလုံးမှာလေတဲ့ပြုတ်တကယ်တော့အစာအနာပင်ရှာမတွေ့တော့ပြီတလာကန်ကြာသွားသည်ဖိုးလုံးပြုတ်ဆုံးသွားမှုကရွာသူရွာသားများအတွက်ထိတ်လန့်စရာအမှတ်တရတစ်ခုဖြစ်နေစေတညနေတွင်ကြံရှိသောကလေးများကွင်းတဲ၌ပြန်လေကစားနေကြစီအပေါ်ကတစုံတယောက်စိုက်ကြည့်နေသလိုခံစားချက်ကြောင့်ညောင်ပင်ကြီးပေါ်သို့မော့ကြည့်လိုက်ကြသည်ထိုအခါသူတို့မြင်လိုက်သည့်မြင်ကွင်းကြောင့်သွေးပြက်သွားကြ၏ညောင်ပင်ကြီး၏မြင်မာသောတစ်ကူပိုက်ပေါ်တွင်အရိပ်မဲကြီးနှင့်အတူဖိုးလုံးကဖေးချင်းရင်ထိုင်နေသည်တစ်ပင်ပေါ်တွင်ထိုင်နေသောဖိုးလုံးသည်အသက်ရှိစဉ်ကကဲ့သို့မဟုတ်တော့သူ၏မျက်လုံးများကစူးရှာပြီးတက်မက်ဆန်နေသည်ထူးခြားသည်မှာဖိုးလုံး၏ခြေထောက်နှစ်ဖက်စလုံးသည်ဘေးကအရိပ်မြဲကြီးကဲ့သို့ပင်တဖြည်းဖြည်းမျက်မှောင်လာနေပြီဖြစ်သည်သူတို့နှစ်ယောက်သည်အောက်တွင်ဘောလုံးကန်နေသောကလေးများကိုငြိမ်သက်စွာစိုက်ကြည့်နေကြသည်ဖိုးလုံးသည်သူ၏ကစားပေါ်အသစ်ကြီးနှင့်အတူနောက်ထပ်ကစားပေါ်တရားကိုထပ်မံခေါ်ဆောင်ရန်စောင့်ဆိုင်နေသည်ယောင်ထိုနေ့မှဆော့၍ထိုဘောလုံးကွင်းစီသို့မြည်သည့်ကလေးမှမတွားရဲကြတော့ပြီညနေဆောင်လင်ညောင်ပင်ကြီးပေါ်မှကလေးရဲတန်တဲ့တဲ့ကိုသာရန်ဖန်ကကြားနေတော့လီသည်